နွေဦးလေးကဗျာကဗျာလေးကနွေဦးနွေဦးမှာလေယူမှု့သလိုခွေယူမှု့သလိုစစ်ကိုင်းသားတွေရဲ့ရွာတွေဝင်မထင်သလိုကြီးငယ်ရွယ်လက်ကြားမမရွေမြင်တာပြစ်သက်နောက်လူတွေထွက်ပြေးလို့အိမ်တွေကြီးကြံခဲ့တဲ့ရွာကိုမိတိုက်ဆိုတာတွေအတွက်လုံလောက်တဲ့သက်သေမှတ်တမ်းတွေကလုံလောက်တာထက်အရေးအတွက်ကဘောင်းလံရှန်ထွက်လို့ပါဒါပေမဲ့စစ်ကိုင်းခေါင်းဆောင်ကတော့ကုလအထူးကိုယ်စားလှယ်နဲ့တွေ့တဲ့နေရာမှာပြောင်ပြောင်ပဲငင်းလိုက်တယ်သူတို့ရဲ့ထုတ်ပြန်ချက်မှာဒီလိုဖတ်ရပါတယ်တမန်အဖျင်စဉ်းစားကြည့်မည်ဆိုလျင်ပင်မိမိတို့တာဝန်ယူဆောင်ရွက်ပေးရမည်ဒုက္ခဒေများကိုမိမိတို့ကဒုက္ခရောက်စေရန်နေအိမ်များမိရှုဖြစ်စည်းသည်ဟူသောအချက်မှာမဖြစ်နိုင်သည်ကိုသိရှိနိုင်ပါသည်ပြည်သူလူထုနေအိမ်များအားမိမိတို့မိရှုဖြစ်စည်းသည်ဟူသောအချက်ကိုမိမိအနေဖြင့်လုံးဝငြင်းဆိုပါသည်တဲ့ဒီလူအဲ့ဒီလိုငြင်းလိုက်မှပဲဒီဖြစ်ရက်တွေဟာအမှန်ပဲဆိုတာအသေးချာဆုံးဖြစ်သွားပါတော့တယ်ဘာကြောင့်ဆိုတော့သူဟာအမြဲတမ်းလိန်ညာလှဲ့ပြားတဲ့မူသားပါဇက်ကိုတက်ဆင်လျက်သားဆိုတာတာရကာပေါင်းများစွာကတိတိကြကြညှို့နေတဲ့အတွက်ဖြစ်ပါတယ်။သူအဲ့ဒါလိုမျက်တောင်တစ်ချက်မခတ်ဘဲအလိန်အညာကိုပြောနေတဲ့အချိန်မှာလောလောလတ်လတ်ရင်းမာပင်ရင်မောက်တိုက်ရွာနဲ့ကချင်ကမြေစင်းရွာတဲကမီးလောင်ပြင်တွေကမီးကိုဥဥထွက်နေတော့ဖြစ်ပါတယ်။တိုင်းရင်းသားနယ်မြေတွေမှာနှစ်ပေါင်းများစွာလူမသိသူမသိမီဒီယာပေါ်ဟုတ်ဟုတ်ညာညာမရှိခဲ့တဲ့ရွာတွေမိရှုတဲ့လောက်ရကိုဒီငွေဥမာထင်ထင်ရှားရှားအစောပိုင်းတွေ့ရတဲ့2021ဇွန်လ15ရက်ပေါ့မြို့နယ်ကင်းမရွာလုံးကျွတ်မိရှုခံလိုက်ရတဲ့အခါသတင်းဓာတ်ပုံတဲကြည်ကြည်ကွဲကွဲဖြစ်စရာမြင်တွေ့ခဲ့ကြရတဲ့ကိမရွာသူမကြီးတယောက်ဟာလဲအိုးမဲ့အိမ်မဲ့စစ်ပြေးဘဝနဲ့ကျမ်းမာရေးချို့တဲ့ပြီးကွယ်လွန်ခဲ့ရရှာတာမရှိမနှောင်းကာလလဲဖြစ်ပါတယ်ဒီပြည်ဖြတ်စစ်ကိုင်းသားတွေကိုခုခံတွန်းလှန်ရတဲ့တော်လှန်ရေးစစ်ပွဲအနှံ့အပြားဟာမိတ်ဆွေရဲ့အနီးအနားမှာရှိချင်မှရှိနေမယ်ဒါပေမဲ့မိတ်ဆွေရဲ့တိုင်းပြည်နေရအနှံ့မှာဖြစ်နေတယ်ကျွန်တော်တို့ဟာလူမှုကွန်ရက်ပေါ်ကနေတနည်းမလက်စစ်ပွဲရဲ့အနိဋ္ဌာယုံမြင်ကွင်းတွေကိုကြည်ကွဲပွဲမြင်နေရတယ်အညာတရသတင်းဖြစ်လူသားတွေရဲ့ပုံတွေကကျွန်တော်တို့ရဲ့နှလုံးသားတွေကိုတတိတိကြိုက်ဝါနေတယ်တချို့ကိုမမြင်ဝင့်မရှုဝင့်စရာပုံတွေဖြစ်ပြီးမှုံဝါပေးထားရတယ်လူမှုကွန်ရက်ရဲ့စံတတ်မှတ်ချက်အရသတိပေးချက်နဲ့ခမည်းအလိုရှိမှဖွင့်ကြည့်လို့ရအောင်လုပ်ပေးထားတယ်။အဲ့ဒီလိုစိတ်ဝမ်းပါစရာသတင်းဓာတ်ပုံတွေကမီးလောင်ပြင်အဝေးနောက်ခံပြုတ်ပြီးတယ်မိတရာတဲနိုင်ရထုတ်ပိုးလေးဘေးချပြီးစိတ်ဝမ်းညှိုးငယ်စွာထိုင်နေတဲ့ကင်းမရွာကတော်သူမကြီးတယောက်ရဲ့ဓာတ်ပုံဟာလည်းအခုသူကွယ်လွန်သွားရှာပြီးဆိုတဲ့သတင်းနဲ့အတူတစ်နှစ်ကျော်ကျော်အခါမှာပြန်တက်လာတာပဲသူကရေရွတ်ညှိတွားခဲ့ပုံရတဲ့စကားစာလေးဟာလည်းထိမိတဲ့ပုံစံတစ်ခုပါပဲငါအိမ်လေးမိရှုတော့မင်းတို့ဘာရမှလဲကွယ်နှွေဦးတော်လန်ရေးတဲ့ကိုတိုင်ကိုကြလဲပါဝင်နေပုံရသူကြပြာဆရာနှင်းရိပ်နှွေကမြစ်ကွေဒေါ်လာရေးစာစင်တဲမှာအဲ့ဒီကင်းမကြီးရွာသူမကြီးကိုကြပြနဲ့မော်ဘုံတင်ခဲ့တယ်။ငါအိမ်လေးမီးရှို့တော့မင်းတို့ဘာရမှလဲကွယ်။တနက်ကိုမိုးပေါ်ထောင်မပစ်ဘူး။လူကိုတက်တဲ့ချိန်ပစ်မယ်တဲ့။မောင်ရင်တို့အဖိုးမဆလခစ်ကစလို့ခုမောင်ရင်တို့အဘမအလခစ်တိုင်အောင်ငါမယ်လူအခွင့်ရေးဆိုတာဒီအိမ်လေးတလုံးသာမေမေရရပိုင်ဘူးပါရဲ့ငါအိမ်လေးမီးရှို့တော့မင်းတို့ဘာရမှလဲကွယ်မောင်ရင်တို့အဘရဲ့
တော်ဝင်ခန်းနားလှတဲ့အိမ်တွေလိုငါအိမ်လေးထဲမှာခိုးရပါပစ္စည်းဆိုလို့လဲအိုလို့သာတေရော့မယ်ဆလဲဝင်အိုတလုံးမရှိခဲ့ပါဘူးငါအိမ်လေးဆောက်ခဲ့စဉ်ကလည်းမောင်ရင်တို့အဖရဲ့မိုင်တဲတာဝါတိုင်းတွေလိုသူများချွေနေစာတပြားတစ်ချက်တောင်မပါခဲ့ရပါဘူးငါမယ်အညာနေကြဲကြဲဖင်တဲ့ရွှတ်တစ်ခွဲသားဝင်မှငါမိသားစုနေเสียတသက်မှတခါအိမ်ကလေးတစ်လုံးဖြစ်လာရတာငါအိမ်လေးမီးရှို့တော့မင်းတို့ဘာရမှာလဲကွယ်ငါအိမ်လေးထဲမှာမောင်ရင်တို့မိန်းမတွေနောက်မီးလင်းတာမြင်လို့လားငါအိမ်လေးထဲမှာလေဘရောင်းတောင်လိုကျေးနီကျေးဝါတွေမြင်လို့လားငါအိမ်လေးမီးရှို့မှတာမောင်ရင်တို့ပခုံးမှာလူယုံမှာဖြစ်ကြောင်းအပွင့်အခက်တွေဝေစာလာမှာမို့လားငါအိမ်တိုင်းမှာအမိတ်ရဆိုတဲ့နှစ်ပေါင်း60ကြာတေရပါအမာရွတ်တေသာကြံတော့တာဒါနဲ့များလေဒုညဉ့်ညမ်းအောင်ငါအိမ်ယာကိုဘာလို့များမိထက်ရှို့နေတာလဲကွယ်ငါအိမ်လေးရဲ့အယိုးပြာမှာပြည်သူကျင်စာဟာမောင်ရင်တို့နာမည်တွေနဲ့ငါအိမ်လေးမီးရှို့တော့မင်းတို့ဘာရမှာလဲကွယ်နှင်းရိတ်နွေမဆလာကနိုင်ငံရဲ့အစွန်အဖျားတိုင်းရင်းသားဒေသတွေမှာလူမသိသူမသိငါတို့ကြေးလက်ပြည်သူတွေရဲ့အိမ်တွေရွာတွေမီးရှို့ခံရတဲ့ခေတ်ကနေအခုမအလာကကင်းမမှသည်ရင်ပေါင်တိုင်းမြေစင်းအထိပြောင်ပြောင်တင်းတင်းရွာလုံးကျွတ်မိတိုက်တာအဆုလိုက်အပြုံလိုက်လူသက်ပွဲတွေနဲ့တောင်းချမ်းနေတဲ့အထိစစ်ခစ်ဆိုးကြီးပုံမူဆိုးရွားစွာတဆိုးကြီးရှေးနေတာကိုအမြစ်ဖြတ်နိုင်မှသာကျွန်တော်တို့ပြည်သူတွေရဲ့ဘဝအိုးအိမ်ဟာလွတ်လပ်ဘေးကင်းစွာရှင်သန်ခွင့်ရနိုင်မှာပြည်သူလူထုရဲ့မြို့ရွာအိုးအိမ်တွေရဲ့အယိုးပြာနဲ့အမျှရှိသောပြည်သူကျင်းစာတွေထဲမှာရေးထိုးထားတဲ့နာမည်တွေဟာပြည်သူရန်သူတိုင်းပြည်ရန်သူတွေရဲ့နာမည်တွေပါပဲအဲ့ဒီနာမတွေအပေါ်ထိုက်တန်တဲ့အမှန်တရားနဲ့စီရင်ချက်အမြန်ကြားရောက်ပါစေကြောင်းဆန္ဒပြုလိုက်ရပါကြောင်းခမနွေဦးလေးကကဗျာကဗျာလေးကငွေဦး